배아정우 에마 고란조 사야오너 다클레베리고 드냐 예생타라마 선나이라보노 제생타비 보아니레 클레베리고 저노아로 블렌나네 제이바메 베리고 로마 제도아 제이메비베네 아시시 아팻팻레리 핏니레 아니타묘오 제이바메 다마사라 보비요 쭈쭈요요아 시바레 တကယ်လို့ blender မရှိဘူးဆိုရင်ငရုတ်ကြပွေးနဲ့ထည့်ပြီးတော့ထောင်းလို့ရပါတယ်။ဒါကတော့ကျွန်တော်ရဲ့နှစ်တရာပြင်တော်သင်ရွက်ပါ။နိုင်ငံခြားမှာတော့curry leaf လို့ခေါ်ပါတယ်။ဒီပြင်တော်သင်ရွက်တွေကိုကျွန်တော်ဝယ်ထားတာနှစ်နှစ်ကျော်လောက်ရှိပါပြီ။ရေကတိတာပေါ်ထဲမှာခဲပြီးတော့သင်ထားတာပါ။ အဲ့ဒါကြောင့်မလို့အရွက်တွေကခြောက်ပြီးတော့မဲတော်မဲနေပါပြီ။ဒါပေမဲ့အနံလေးကမွေးနေတယ်လို့ကျွန်တော်ကလုံးမပြည့်ရလို့သိမ်းထားတာပါ။ဒီရွက်ကဈေးမကြီးဘူးဆိုပေမဲ့တခါလေလိုချင်တဲ့ဆိုရင်ရှာလို့မရပါဘူး။ဆက်ဆက်လေးစားခြင်းလို့ကျွန်တော်ငရုတ်သေးစိတ်များများထည့်ပါမယ်။ ကျင်းနှုတ်နှုတ်စင်းထားတာလည်းထည့်ပါမယ်။အရသာအတွက်စားမဆလာနဲ့အချိုမုန့်နည်းနည်းထည့်ပါမယ်။ပဲရီကိုကျွန်တော်ကညက်နေအောင်ကြိတ်ထားတာမဟုတ်တော့နည်းနည်းဖွာတတာဖြစ်နေပါတယ်။ ပဲရီကိုစီစီလေးဖြစ်သွားအောင်ကျွန်တော်ပဲမုံအစိမ့်မုံထည့်ပြီးတော့နေပါမယ်။ပဲမုံအစိမ့်မုံကိုနိုင်ငံခြားမှာချာနာဖလာဝါဒါမှမဟုတ်ဘီဆန်ပေါင်ဒါဆိုပြီးတော့အိန္ဒိယဂရိုစရီဆိုင်တွေမှာဝယ်လို့ရပါတယ်။ဒါအခုကျွန်တော်ပဲမုံအစိမ့်မုံကိုရေနည်းနည်းနဲ့ပြပြလေးဖြော်ပြီးတော့ကျွန်တော်ကလဘဲတွေထဲကိုထည့်ပြီးတော့နေတာပါ။တကယ်လို့ကိုယ့်ရဲ့ကလဘဲကနည်းနည်းလေးစိုးနေတယ်ဆိုရင်တ
ပဲမုံထဲပြီးနေလိုက်တော့မှမုံသားတွေကစီစီလေးဖြစ်သွားပြီးတော့အခုလိုလက်နဲ့အပြားလေးတွေလှုပ်ပြီးထည့်ကြွားတာပို့ပြီးအဆင်ပြေပါတယ်တကယ်လို့မုံသားတွေကဖွားဖွားကြီးဖြစ်နေရဆိုရင်စီအိုးထဲမှာအကြော်တွေပြက်ကွဲပြီးတော့ပုံပြက်သွားတတ်ပါတယ်အကြော်တွေကိုအတွင်းသားရောအပြင်သားရောကျွရနေအောင်မီဒီယံဟိနဲ့ပဲကြော်ပါမယ်ပြီးတော့အကြော်တွေကိုအထူးကြီးမလုပ်ဘဲနဲ့အပြားပုံစံလေးဖြစ်အောင်လှုပ်ပြီးတော့
ဒါကလေးပဲကိုရေမစိငင်ကနိုးစီဘူးနှစ်ဘူးသာလောက်သုံးထားတာပါရေစိမ့်လိုက်တော့တော်တော်လေးပွားလာပါတယ်ဒီပမာဏကအကျော်အခုပေါင်း 30-40 လောက်ထိရပါတယ်အချင်းရေအတွက်နန်းနန်းမင်းကျက်သွန်ပြူနဲ့မြုပ်သီးစိမ့်ကိုနုံနုံဆင်းထားပါတယ်ဒါကမကြီးသေးမဲ့ကိုရေနဲ့ဖြော်ထားတာပါ အားလုံးကိုရောထဲလိုက်ပြီးတော့စားနဲ့ချီလီဆော့ရောလိုက်ပြီးဆိုရင်ဘရာကျော်နဲ့အရန်လိုက်ဖက်တဲ့အချင်းရပါပြီ။ပဲကိုမညက်တညက်ပဲကျိတ်ပြီးကြော်ထားလို့ဘရာကျော်ကတော်တော်လေးကိုကျွတ်ပါတယ်။ပြီးတော့အကျော်ကတော်ရုံနဲ့ပြော့မသွားပါဘူး။ ကျွန်တော်ရဲ့ channel ကို subscribe လုပ်ထားရသေးရင် subscribe လုပ်ထားပေးပါ video အသစ်တင်တိုင်းသိရအောင် notification bell လေးကိုလည်းနှိပ်ထားပေးပါအောင်နော်